နိုင်ငံရေးစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ဆိုရင်နိုင်ငံပိုင်လုပ်ငန်းတွေကိုပြည်တွင်းပြည်ပပုံးလိကလုပ်ငန်းရှင်တွေထံလွှဲပြောင်းလုပ်ကံ့ခွင့်ပေးဖို့လိုအပ်တယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဖြစ်သူဒေါ်ကြည်ပြာကအကြံပြုပြောဆိုပါတယ်ဒီသတင်းကိုတော့ဒေါ်သူဇာလင်းကပေးဖို့ထားပါတယ်ခင်ဗျာ ကျွန်တော်ဆွေးနွေးကြတယ်ဂျန်ကွန်မြူပရရဲ့ဟိုတယ်မှာပြုလုပ်တယ်ဒီဘီဘီရဲ့စီးပွားရေးဒီဘေးစစ်စင်မှာပြောဆိုခဲ့ရတာပါလာသမျှနိုင်ငံသားကိုဟိုမတို့ကလက်ခံလို့မရဘူးဘာဖြစ်လို့လဲဆိုတော့နိုင်ငံတကာမှာလည်းအမတတိထားမိသလောက်ကတော့လေဟိုနိုင်ငံတချို့နိုင်ငံသားတွေကလည်းဥမာဂျပန်မှာသွားပြီးရင်းနှီးမြှုပ်နှံပုံစံတစ်မျိုးမြန်မာပြည်လာရင်ပုံစံတစ်မျိုးဒါမျိုးတွေလည်းရှိတတ်တယ်အ
မျိုးတွေနဲ့ဝင်လာတဲ့သူမျိုးတွေလည်းရှိတယ်ဒါကြောင့်မလို့နိုင်ငံခြားသားဆိုရင်လည်းသူတို့ရဲ့သူတို့တခြားနိုင်ငံတွေမှာလုပ်နေသူတို့ရဲ့ business ethic ဘယ်လောက်ရှိခဲ့တယ်လဲဘယ်လောက်များအောင်မြင်မှုတွေရခဲ့လဲဆိုတာပါစနစ်တကျလေ့လာပြီးတော့ပူးပေါင်းတဲ့လုပ်ငန်းမျိုးပူးပေါင်းမယ်သူတို့ကိုပေးပြီးတော့အဲဟိုပါဘောနှစ်ရှည်စာချုပ်ချုပ်ပြီးတော့လုပ်တဲ့လုပ်ငန်းမျိုးလည်းလုပ်ကိုလုပ်ရမှာပြည်내ပြည်ပပုတ်ကလေးကလုပ်ငန်းရှင်တွေကအစိုးရစီကနေလွှဲပြောင်းပြီးယူထားတဲ့လုပ်ငန်းတွေလက်တွေ့မှာလုပ်ငန်းလုပ်ကင်နေရလားဒီတိုင်းပဲပြစ်ထားတာလားဆိုတာကိုအစိုးရအနေနဲ့စစ်ဆေးဖို့လိုအပ်တယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဗဟိုစည်းဝါးရေးကော်မတီဦးဝေးလွင်ကအကြံပြုပြောဆိုပါတယ်အစိုးရရဲ့စက်ရုံတွေရအောင်ယူပုတ်ကလေးကဖြစ်ပြောင်းပုတ်ကလေးကန္တာလှုပ်ချန်လုပ်မယ်ဆိုတဲ့အပိုင်းကိုတော့ပြန်လဲစစ်ဆေးဖို့စဉ်းစားဖို့လိုတယ်ဒါအစိုးရမြေအစိုးရအပိုင်းနိုင်ငံတော်အပိုင်းသူတို့မလုံနိုင်လွှဲပြောင်းနိုင်တဲ့ပြပြန်လဲအနိုင်နိုင်ရပဲပြန်လဲတိတ်ဆိတ်နိုင်ရပဲလုံနိုင်တဲ့လူကိုပုံမလင်းလေးလေလံပြစ်ပြီးလုံနိုင်နိုင်ရမယ်။ဒါဒီစနစ်ကိုပြန်ပြောင်းလဲဖို့လိုမယ်လို့ပြောချင်တာ။ပုတ်ကလေးကလုပ်ငန်းရှင်တွေကိုလွှဲပြောင်းပေးတဲ့အခါမှာလည်းပြည်ပဆိုင်ရာလုံခြုံရေးကိုထိခိုက်နေတဲ့လုပ်ငန်းမျိုးတွေကိုလွှဲပြောင်းဖို့မတင်တယ်လို့အများပြည်သူသိရှိအောင်လွှတ်တော်ကိုလည်းပွင့်လင်းမြင့်သာသာတင်ပြတင်တယ်လို့အကြံပြုမှုတွေလည်းရှိနေပါတယ်။ကျွန်မကသူစားလင်းပါ။